အားလုံးမင်္ဂလာပါကျွန်တော် phone print ဘယ်လိုထည့်ရလဲဆိုရလေးပြောပြပေးသွားမှာဖြစ်ပါကျွန်တော်တို့လိုက်ကြည့်အောင်ရေဆို e-short ဆို application နဲ့ဝင်ပြီးကိုနှိပ်မယ်ပြီးရင် plus new ဆိုရလေးကိုနှိပ်လိုက်ပါမယ် okay အဲ့ဒီမှာဆိုကျွန်တော်တို့ဗီဒီယိုလေးတစ်ခုရွေးလိုက်မယ်ပေါ့နော် gallery ကနေကိုလုံးမဲ့ဗီဒီယိုလေးတစ်ခုရွေးလိုက်ပါ okay ရွေးပြီးတော့ဆိုကျွန်တော်တို့ဒီ e-short ဆို logo ကြီးမှာပါခြင်းတော့ဖြောင်းမယ်အဲ့ကောင်လေးကိုနှိပ်လိုက်ပြီးရင် free roam နဲ့ကျွန်တော်ဖယ်လိုက်ပါခဏစာအဲ့ဆိုရင်တော့ရပြီပြီးတော့ကျွန်တော်က ratio ချိန်မယ်ပေါ့ချိန်တဲ့အခါမှာကျွန်တော်တို့ကTikTok မှာတင်မယ်ဖြစ်တဲ့အတွက် TikTok ရဲ့ ratio လေးကိုယူလိုက်မယ်ပြီးတော့ကျွန်တော်တို့ဒီမှာအနေငယ်လေးညှိလိုက်ပေါ့နော်ဒါအနေငယ်လေးညှိပြီးတော့ဆို PNP ဟိုရှာပါ PNP ကိုနှိပ်ပြီးတော့ကျွန်တော်တို့ဒီ front page ဟာလေးကျွန်တော်ထောင်းထားမှာဖြစ်တယ်အဲ့ဒီက software တစ်ခုကနေထောင်းထားလိုက်ပါအဲ့ဒါနဲ့ကိုလုံးမဲ့ front page လေးတစ်ခုကိုကျွန်တော်ရှာလိုက်ပေါ့နော်ရှာပြီးတော့ဆိုရင်ကိုကြိုက်တဲ့ front page လေးတစ်ခုရွေးလိုက်ပါရွေးပြီးတော့ဆိုရင်နာဆိုးလေးကိုနှိပ်ပြီးရင်ဗီဒီယိုအဆိုဟာလေးကိုနှိပ်လိုက်ပါအဲ့မှာဗီဒီယိုအဆုံးထိပါမှာပါပြီးတော့ကျွန်တော်တို့ကက်အောက်ဆိုဟာလေးကိုရှာလိုက်အဲ့မှာဆိုကျွန်တော်ကက်အောက်လေးတွေ့ပြီကက်အောက်ကနေပြီးတော့ crowbar လေးကနေပြီးကျွန်တော်အဝိုင်းလေးကိုဆွဲလိုက်ပေါ့နော်ဆွဲပြီးတော့ကျွန်တော်တို့အနေနဲ့ဆေးရောင်လေးပျောက်တဲ့ဒီဆွဲလိုက်ပါပြီးတော့ကျွန်တော်ဘာတန်လေး stress ဆိုဟာလေးကနေဆွဲလိုက်ပေါ့နော်ချိန်လိုက်ပေါ့နော်ကျွန်တော်ဆေးရောင်လေးပျောက်သွားပြီဆိုရင်ရပါပြီမိစီတို့ကြီးအဲ့ဒါဆိုကျွန်တော်တို့ဒါဗီဒီယိုချိန်ညှိပြီးပါပြီဆိုရင်ဒီကျွန်တော် phone frame နဲ့ကွက်တီဖြစ်သွားပြီဆိုရင်ဗီဒီယိုထုတ်လို့ရပါတယ်အဲ့ဒီမှာတောင်းဆုံးလေးမှာကျွန်တော် export ဆိုတာလေးနေလိုက်အဲ့ဒီမှာကျွန်တော် 1080p နဲ့ထုတ်မှလား 2K နဲ့ထုတ်မှလား 4K နဲ့ထုတ်မှလားကိုကြိုက်တဲ့ရာနဲ့ထုတ်လို့ရပါတယ်တရားရာကတော့ပြည့်ပြီဆိုတာနဲ့မိတ်ဆွေတို့စီမဗီဒီယို